ကာမရိကနာပေါ်နေစိတ်တွေကသိတယ်မများပါဘူးလို့ပြောထားတယ်ဒီကာမရိနော်ကာမစိတ်50လေးဆိုတော့ကြောက်ကြတယ်ဒါလည်းမှကြောက်နော်အဲဒီကာမစိတ်50လေးမှာလည်းဘုရားရဟန်းကဖြစ်တယ်ဒီကာမရိတဲ့ဒီမဂရိယရှိကုနဲ့အပ္ပိဓုပ္ပါဆိုတဲ့စိတ်ကိုယ်ပြန်လို့ရတယ်မှာကိုယ်ပြန်လို့ငါကလေးရဲ့ကိုယ်နှုတ်ရတယ်ဘယ်လောက်ကြာလဲ အဲ့ဒီခင်ဗျားတို့ကဏ္ဍမှာသိကြကြတာမှ၄၅စိတ်ပဲပေါ်တယ်။ရောဂါပေါ်မယ်၊ဒေါသပေါ်မယ်၊မောဟပေါ်မယ်၊မြင်စိတ်ပေါ်မယ်၊ကြားစိတ်ပေါ်မယ်နော်။ခင်ဗျားတို့အကြက်ကမှစိတ်ဘယ်လောက်ပါလိမ့်မလို့ဆိုတာတော့သိကြလား။ဘယ်လောက်ပါလိမ့်မလဲ။အဲ့ဒီ၄၅ရက်ပေါ်မှာ။ပြန်မလား။ဘာပေါ်မယ်ခင်ဗျာ။၄၅ရက်ပေါ်ပြီးပေါ်စရာသူပေါ်လိမ့်မလို့။အဲ့ဒါပေါ်ရင်းပေ
đi chơi này, ăn đi ăn này cái này mà đi, bỏ ra chơi chơi đi. Cái này nấu mà cái này mà cú, nấu mà cái này mà ăn ăn chơi cái gì cái này đi rồi, chỉ bỏ đồ ra cái, chút gì mà nấu cái cái chơi chơi cái lá này cú vậy. Xin chào là, anh em, chơi chơi cái này ra, cái này chơi chơi cái. Em mấy cái cái đó xin cái này mà cái nấu chơi gì, chắc hẳn đi. Mà con nói chuyện là nàng ra giống như thế này đó. Nàng ra giống như chết đi sửa là nàng ra chú đi là thế đó. Đã thế này, tích cả nước bác là sửa là cố sức của cái khách đã thu ra đi. Xin nhờ, tích cả nước bác là sửa là bà bà đi. Cái đó là cho, cái đó là cũng không như vậy, xin ra là chỉ là chú đi là mà chỉ là chú. Mà chỉ là bà có chăm. เออแกก็ได้สึกอ่ะเออเกลากันนี่เค้าเนี่ยรู้สึกโกสึกกูล่ะนอกไปเนี่ยล่ะแกขับไปกันน่ะเนี่ยมาสู้ไม่อยากนี่แหละมาป่ะเออใช่มั้ยไม่อยากสู้ล่ะบาบาเล่นเนี่ยธรรมะรู้โกสึกกูแกขับได้ปู่กูอ่ะเป็นไม่อยากแล้วโกสึกกูแกขับได้ปู่กูอ๋อล่ะเป็นไม่อยากกูอีอ่ะสู้ต้องอย่างมาล่ะแกขับได้อ่ะมา บ่ยากล่ะบริจาคได้จริงๆเนี่ยจิตเนี่ยปุถุชนอะเกิดขึ้นแก่ปุถุชนว่าชินญาล่ะทุกข์อะไรก็ไม่รู้โกสิกกูโกแก้ขับบาลูกโดยเฉพาะสิกขันธ์เนี่ยลบอีสิกเลี้ยงงาได้ธรรมะสิกเลี้ยงงาได้รู้ญาณได้เสียงงาเพลอโกตัณหามันไม่พอรู้ทุกข์แก้ขับเสียหลุดเลยไม่รู้โกตัณหาพอได้มันน่ะเกลอแก่ได้เลี้ยงงาสิกเลี้ยงแก้ไม่พอเลยล่ะ พอได้กันจะได้ยินดีกรุก็ได้มาเนี่ยพอได้บ่ได้แก้ไขไม่สุเลยสิเนี่ยเราแก้ไขบ่เนี่ยเราอ๋อเรื่องสารีที่ที่รู้ทุกข์ยอกจากกูอิจฉาไหนบาล่ะสรุปพอแล้วเออดีธรรมะพอได้สิกเรียนบาเพ็ญพอได้ทุกข์ยอกจากกูทุกข์ยอกไม่ออกแก้ไขได้ธรรมะที่สาอ้อมหมู่แก้ไขได้ธรรมะที่ทุกข์ได้สรุปแล้วทีละ ဒီကုသဏံပေါ်လာတဲ့စိတ်နှလုံးနဲ့ပေါ်တဲ့စိတ်ရှိတယ်ဝိညာဉ်ဟာရောက်ပြီးပေါ်တဲ့စိတ်ရှိနားရင်ပေါ်တဲ့စိတ်ဖြစ်ခဲ့ဒီနေရာကနေပြီးဘုရားရွှေ့သေးတာဒီနေရာမှာပဲသိသွားကြတာဒီနေရာမှာပဲသိသွားကြအော်အသိမလို့ပေါ်တာရဲ့သိတာရဲ့နှစ်ခုပြရတယ်သိမလို့ပေါ်တာရဲ့သိတာရဲ့နှစ်ခုပြရတော့သိမလို့ပေါ်တာလဲဒုက္ခဖြစ်သိသွားတာဒါပြန်ခင်ဗျားတို့ကြည့်ကြတော့ အကျိုးကောင်းများတော့အာဒါကိုယ်ကကိုယ်ကဲခိုင်းတာပါလားဆိုတော့နော်မြန်တက်တာရှင်းမလားဒါကဲခိုင်းပါလေကိုယ်ဒုက္ခကိုယ်ကဲခိုင်းတာငါကတော့ဘုံကြည့်သေးလေးရအင်းသိသေးလေးရဒါလည်းသူတွေကျန်ကျန်မှရေးလေးကလုံးတော့နေတဲ့ခါကျတော့ရှင်ကိုယ်ဒုက္ခမရှိဘူးထင်လိုက်ကိုယ်စိတ်ကိုယ်ကဲခိုင်းတဲ့ခါကျတော့အိုးခဏခဏကိုယ်သိနေတာတွေမတွေ့ရဘူးဒါပြန်နဲ့ ကိုယ်သိနေတာဒီကိုတွေ့ရတယ်ဝဲအတိတ်ခံရတာကဓမ္မကိုဖြစ်ပေါ်လာတာကဒီတိကျရဖြစ်ပေါ်လာတယ်ပြင်းလို့ပေါ်တယ်ဘာကြအကျက်ဆိုင်တော့သိသွားတာကမသိရဘူးအဲပေါ်လာရတာသူဒုက္ခသစ္စာပြတ်သွားတော့ပေါ်လာရတော့ပြတ်သွားပြန်အဲကိုယ်စိတ်ကိုကဲခတ်တဲ့အခါကျတော့ဘုဒ္ဓကကိုသိတယ်ဆိုပြီးညံတက်လာပါလေ အမိစ္ဆာဟုတ်တော့ဘုဒ္ဓသစ္စာပဲရောက်ပါလိမ့်အကဲခတ်ပါနေရတော့ဘယ်ပဲရောက်ပါလိမ့်ဒုက္ခသစ္စာပဲမြင်ရဘူးလားဒါဖြင့်
အကဲကခန္ဓာတကဒုက္ခသစ္စာအကဲခတ်တာကအကဲကခန္ဓာတကအငယ်အကဲခတ်တာကအငယ်အကဲခတ်တာကမေတ္တာသစ္စာဆိုတော့အော်မဲမဲရတဲ့ပုဂ္ဂိုလ်ဆိုတော့ဒီကအပေလေးပါးကိုပြောမယ်တရားတွေကပေါ်နေပြီဒါပြအပေလေးပါးတွေကိုချစ်လို့ပြောပြုတ်သွားတယ်ဒါပြအပေလေးပါးတွေကိုချစ်လို့ပြောပြုတ်သွားတယ်ဒါပြအပေလေးပါးတွေကိုချစ်လို့ပြောပြုတ်သွားတယ်ဒါပြအပေလေးပါးတွေကိုချစ်လို့ပြောပြုတ်သွားတယ်ဒါပြအပေလေးပါးတွ
ခင်ဘာကဲကခိုင်းပါလဲကိုယ်တည်းလားကိုယ်ကဲကခိုင်းတာပါခင်ဗျားတို့ကမသေးဘူးရှင်နေလို့နော်ကျောက်ကရာဘယ်ရင်မဲတာ90ကျော်မှဒီမဲ့ပြန်ကွန်ဆက်ခံနေရလိမ့်မယ်။အဲ့ဒါဒီယုံမင်းနဲ့အဲ့ဒါဒီမယုံမှန်းတဲ့ဃာရမကြီးကဒီကိုယ်စိတ်ကလေးခဏလေးပေါ်လာပြီးအခုချုပ်သွားတာဒီကားလို့ရှင်ကိုယ်ပြေလာလို့မှတ်ပါ။ပြန်လာပြန်ပါ။ကိုယ်စိတ်ကူပေါ်ပြီးချုပ်သွားတာပါဆိုကြ။ကိုယ်စိတ်ကဒီကားလို့ရှင်ချင်းကဲနောက်စိတ်သာမလာဘူးဆိုလို့ရှင်ဥစ္စာကိုယ်စိတ်ဟုတ်မဟုတ်။အကြက်ကတဲ့စိတ်နဲ့မလာကြတဲ့စိတ်မလာတော့ပါဘူးလို့ဒကာဓမ္မတွေမှာစိတ်ရှင်ပြသွားရင်ဘယ်နဲ့ဆိုကြလဲ။ဒါနဲ့ဒီလိုတွေဒီနောက်ကြီးပေါ်လို့ရှင်းနေတာပေါ့ဗျာ။ဒီလိုပေါ်ရင်နောက်ကြီးရှုတဲ့စိတ်မလာရင်ဒါနဲ့ကိုယ့်အစီအာဘာသစ္စာအဲရှိကသေးတာကမွေးပြီးသေးတယ်မွေးပြီးသေးတဲ့ကဘာသစ္စာအဲ့ဒါကိုမြန်ကြည့်တဲ့ဉာဏ်ကအဲဒါဖြင့်သစ္စာကိုရှုခိုင်းတာလို့ဖတ်လိုက်ကြမှာဘာရှုခိုင်းမှာသစ္စာဒီနေ့တရားအရဟံဓမ္မရဲ့အလုတ်ပွင့်မှာအကောင်းဆုံးလို့မှတ်ကြမှာအလုတ်လုတ်ပြတ်ပုဂ္ဂိုလ်မှာပြန်အကောင်းဆုံးလို့တရားဓမ္မတွေမှတ်ကြမှာဖြစ်ဖြစ်ဆိုတာဘာသစ္စာလဲအဲကုမြာဒုက္ခသစ္စာလားမိမိဒုက္ခသစ္စာလားအဲဒီလိုသိရတဲ့အခါကျတော့ကိုယ်စိတ်ကလေးနဲ့သိကျင်တာဒီစိတ်ကလေးကဖြစ်ပြီးပြတ်သွားတဲ့ဒုက္ခသစ္စာပဲဒီလိုသိပြီးကြလားသွားတဲ့ခါကျလို့ရှင်ဟောစိတ်ကလည်းဒုက္ခသစ္စာအပြက်ကလည်းအပြက်ထားတဲ့စိတ်ကဘာသစ္စာအပြက်ထားတဲ့စိတ်ကမဂ္ဂသစ္စာတဲ့ဘာကြောင့်လဲဆိုဒုက္ခကူကြီးလို့မဂ္ဂဖြစ်တာဒီမဂ္ဂသစ္စာလာဖို့ရခင်ဗျားတို့ဘုရားရှိခိုးတယ်လေဘိုးဘွားတို့လည်းမခွေးရပါလိမ့်ဆိုသူဝင်နေရောက်ပါလိမ့်ပြောတာပဲဒါမှကြလူရင်းနေရတဲ့ဒုတိယဒီဘဝဘဝတော်ရင်းမခွေရပါလေဆိုတာဒီမှာဝင်လေရောပါလေလို့ဆိုတာပဲသဘောကျအဲဟိုအလေးကတော့ဖြင့်ဟောဒီလိုဆရာတော်မမကောင်းတဲ့သူ့ကိုခင်ဗျားတို့ဘူညီပေးတယ်အဘူညီပေးတော့ခင်ဗျားတို့အခုဒီညံမရဘူးလားရတဲ့အခါကျလို့ဖြင့်အစ်ရတာကတော့ကိုယ်ပိုင်ချုမှကိုယ်ပိုင်နဲ့ရမယ်ကိုယ်ပိုင်ချုမှကိုယ်ပိုင်ချုမှကိုယ်ပိုင်မဲ့ရမယ်ဆိုတာသိကြဘူးလားဒါပြန်မဲ့ရရင်ရှုကြသဘောကျညာမဲ့ရရင်ဘာလုပ်ကြမရှုရင်ရလိမ့်မယ်လို့ဘယ်နှကာလမှာဘုန်းကြီးတွေကဓမ္မတွေကစိတ်ထဲမှာမူပါပါနဲ့ရမယ်မှာဒုက္ခသစ္စာမှာမမြင်မဲနဲ့မဂ္ဂသစ္စာဝင်နေဝင်လာပါမဝင်နိုင်ဘူးဆိုတာသိကြဘူးလားဒါဆိုဓမ္မတို့မပုတ်ကိုဆိုတာဝင်နေမှာဒီမဲ့ရဘူးဘုဘုတ်ကိုဆိုတာဒီမဲ့ပြီခေါ်ရလို့ဘုဘုတ်ကိုပြရတာဒီရှိတဲ့ပုဂ္ဂိုလ်ကဝင်လာတယ်ဆိုတာတော့သိကြပါလားမရှိတဲ့ပုဂ္ဂိုလ်ဝင်နေရောက်ပါအဲမပုဂ္ဂိုလ်ဖြစ်ခြင်းနဲ့မဝင်နေရောက်လို့ပါဘုပုဂ္ဂိုလ်ဖြစ်ခြင်းရောဘုဝင်နေရောက်လို့ရတယ်မိတ်ဆိုတာသိကြပါလားအဲဒါမိတ်ရောက်ရင်ဘုရောက်တာဧကံပါပဲဘာမှခင်ဗျားတို့သံသယမရှိပါနဲ့